ပါတယ်ခင်ဗျာဟုတ်ကဲ့ဒီတစ်ခေါက်တင်ပေးရမှာတော့ fashion လည်းမဟုတ်ပါဘူး knowledge video idea လည်းမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့အခုရာသီဥတုကမိုးရင်းလေးဖြစ်လာပြီဆိုတော့ကျွန်တော်တို့ရဲ့အနည်းဆုံးအန်ဒီရယ်လည်းရှိသလိုအန်ဒီရယ်လည်းတိတ်မရှိဘူးပေါ့နော်ဒါပေမဲ့လူတွေရဲ့ထင်အောင်ထင်မှားဖြစ်တတ်တဲ့ဒီအင်္ဂလိပ်နာမည်ကတော့မွေးတစ်မျိုးပေါ့နော်မွေးတစ်မျိုးအကြောင်းကျွန်တော်ကတင်ပြခြင်းပါတယ်ဟုတ်ကဲ့ပါတင်ပြရင်းနဲ့ဒီဘူးသူရအနေနဲ့ပေါ့နော်ဘူးသူရ knowledge လေးတစ်ခုကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒီမွေလေးအကြောင်းကိုတော်တော်များများကမသိတဲ့လူများပါတယ်ဟုတ်ကဲ့ပါမသိတဲ့လူတော်တော်များများကြပါတယ်တချို့ဆိုထင်အောင်ထင်မှားဖြစ်တယ်ဟုတ်ကဲ့ထင်အောင်ထင်မှားလေးတွေဖြစ်ကြပါတယ်ဘာလို့ဆိုမွေလို့မထင်ဘူးပေါ့နော်ဟုတ်ကဲ့အဲ့ဒီမွေနာမည်ကအဲ့မွေကကျွန်တော်တို့ဒီမွေရဲ့နာမည်ကကျတော့ Brahminy ဒီ blind snake လို့ခေါ်ရနော် Brahminy blind snake နော်ဘာနာမည်လဲဆိုရင် Brahminy blind snake ကာလာကတော့3ရောင်ရှိတယ်သူကအနက်လာတယ်အပြာလာတယ်သူကအညီလိုအညိုလိုအယောင်လာတယ်3ရောင်ပါနော်ကာလာ3ရောင်ရှိတယ်သူတို့ကကျွန်တော်တို့လူတွေနဲ့အနည်းဆုံးရှိတယ်ဗျာနော်သူကလူတွေနဲ့အနည်းဆုံးရှိရဲ blind snake အန်ဒီရယ်တော့မရှိဘူးဒါပေမဲ့သူကသူ့ကိုဖိမိသူနိုင်တော့သူကတုတ်ပြန်မှုတော့ရှိတယ်သူတုတ်ပြန်တဲ့အခါမှာသူကအချိန်3ချိန်တော့ဒါဟိုမိနစ်ကဆိုလို့ရှိရင်ဒီ Facebook မှာတက်လာပါတော့သူကအဲ့အကောင့်ကိုက်လို့ဒီသူကအိတ်ချင်ပြီးတော့သူကတည်သွားတယ်ဆိုတာမျိုးရှားခဲ့ဘူးလေပေါ့နော်ဟုတ်ကဲ့ဒါပေမဲ့ NDA တော့အရန်မကြည့်ဘူးဗျဟုတ်ကဲ့ဒါပေမဲ့ဘူးသူရအနေနဲ့ပေါ့နော်ဒါလေးကိုဒါတွေးတဲ့အခါကျရင်စင်ကျင်လို့ရအောင်ကိုဘယ်လိုမျိုးဟိုနေလုပ်လို့ရအောင်ကိုကို view site လို့ရအောင်ကျွန်တော်တို့ကဒါကိုတင်ပြခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့ပါဒီ Brahminy blind snake လေးကသူကရုပ်တရက်ကြည့်ရင်သူကသူကတီကောင်လိုပဲတီကောင်နဲ့အလားသဏ္ဍာန်တူတယ်သူအကောင်လည်းအရင်မကြည့်ဘူးအကြီးဆုံးဒီလက်တန်းလောက်ပဲရှိတယ်နော်ရှည်ဆုံးကဘယ်လောက်လဲလို့မေးလို့ရှိရင်လက်တစ်ထွာကြော်လေးပေါ့နော်လက်တစ်ထွာကြော်လောက်ပဲသူကရှည်တယ်သူအရှည်ဆုံးကတူလို့ရှိရင်လည်းသူကအဲ့လိုပေါ့လေးလက်မလောက်ပိုင်းမှာသူပေတံလေးနဲ့ကျွန်တော်တိုင်းပြထားတာတွေရှိရပေါ့နော်အဲ့မှာသူရဲ့ဒီလေးလာ30ချက်တွေကျွန်တော်တင်ပြထားတယ်ပေါ့နော်အဲ့မှာဗီဒီယိုလေးမှာကျွန်တော်တင်ဆက်ပေးမယ်နော်အဲ့ဒါလေးတွေကျွန်တော်ဒီအရှိမှလည်းကျွန်တော်ဗီဒီယိုပုံလေးတွေပြခဲ့မယ်နောက်မှသူ့ဒေသနာလောက်ထားတဲ့ဒီမှတ်တမ်းလေးတွေပေါ့နော်ဗီဒီယိုပုံလေးတွေကိုကျွန်တော်တင်ဆက်ပေးမယ်နော်အဲ့ဒါလေးတွေအဲ့ဒီမွေလေးအကြောင်းကိုကျွန်တော်မိတ်ဆက်ပေးရတဲ့အကြောင်းရင်းလေးကတော်တော်များများကလူတွေကတီကောင်လို့အလားသဏ္ဍာန်တီကောင်လို့ထင်တယ်ဒါပေမဲ့သူ့တချို့ကလည်း Brahminy blind snake လို့သူ့ခေါ်ကြတယ်တချို့ကကျတော့သူ့ဒီ one snake လို့လည်းခေါ်တော့နော်ဒီတီကောင်ပေါ့မွေတီကောင်ပေါ့နော်တီကောင်မွေပေါ့အဲ့လိုလည်းခေါ်ကြတယ်နော်အဲ့လိုခေါ်ကြတယ်ဒါလေးကဘူးသူရအနေနဲ့ကျွန်တော်တင်ပြတာပါကျွန်တော်တို့ဒီအခုဆိုလို့ရှိရင်ကျွန်တော်တို့တွေကတိုက်ခန်းတွေဆိုလို့ရှိရင်မြင်းကြီးတက်မှာတော်တော်များများရှိတယ်ပေါ့နော်ကျွန်တော်တို့ဆိုင်ခန်းတွေမှာကျွန်တော်မနေ့ကတော့မှကျွန်တော်ရဲ့ဆိုင်ရှိမှာကျွန်တော်အဲ့မွေလေးကိုကျွန်တော်တွေ့သေးတယ်နော်ဟုတ်ကဲ့ပါကျွန်တော်တို့ဆိုင်မှာကျွန်တော်နှစ်တိုင်းခဏတွေ့တယ်အဲ့ဒီမွေအဲ့ငါကျွန်တော်နားမှာဒီညောင်းနေပြီးတော့သူကအဲ့လိုမြောင်းနေဒီမြင်းကြီးတက်တွေမှာပူပေါ်တယ်ပေါ့နော်ဘာဖြစ်လဲဆိုလို့ရှိရင်ဒီကောင်ကသူကြက်စားတာလေသူကအဲ့ဒီသူ့ရဲ့ပွဲစိတ်လေးတွေသူ့ရဲ့အစာပွဲစိတ်တို့နောက်အဲ့ပွဲစိတ်ရဲ့ဥလေးတို့အဲ့ဒါတွေကသူ့ရဲ့အစာတွေဖြစ်အဲ့အစာတွေဆိုတော့ तू ကမျက်စိကလည်းမမြင်ဘူး तू ကရှောက်သွားအဲ့လိုတွင်းတွေကတော့သွားနေလူတွေနေတဲ့အိမ်ကိုရောက်တတ်တယ်နော်လူတွေနေတဲ့အိမ်ကိုရောက်တတ်တယ် तू ကသွားရင်တော့မွေလိုသွားတယ်မွေလိုပဲအဆွဲပါတယ်နော် तू ကတီကောင်လို့တော့မထင်လိုက်နဲ့ဒါပေမဲ့ तू ကအန်ဒီရယ်မရှိပါဘူးသူ့ကိုတွေးတဲ့အခါကျလို့ရှိရင်တော့မတတ်ပါနဲ့ဟုတ်ကဲ့ကျွန်တော်ကဒီဗီဒီယိုတင်ရတဲ့အကြောင်းရင်းကဒီတရားဝါမျိုးကိုတတ်ဖို့ကျွန်တော်တင်ရင်းရှိကြမှာမဟုတ်ပါဘူးဘူးသူရ knowledge အနေနဲ့ဒီလိုမျိုးအကောင့်လေးတွေလက်နဲ့တောင်ကန်လို့ရပါတယ်ဟုတ်ကဲ့လက်နဲ့ကန်ဒါမှမဟုတ်မကန်ရဲဘူးဆိုကော်ပြားလေးနဲ့ကျုံပြီးတော့ကိုကတနေရာကိုပေါ့အကိုရဲ့အပြင်တနေရာကိုလွတ်ပေးလိုက်ပါဟုတ်ကဲ့နော်မတတ်ပါနဲ့ဟုတ်ကဲ့မွေဆိုတာကဒါကျွန်တော်တို့ဒီမွေကဒီငကားမျိုးလိုလေဒါဘုရားကျမ်းဗုဒ္ဓကျမ်းမှာပြောထားတယ်ပေါ့နော်ဒီနာဂဆိုတာဒါမွေကိုပြောတာပဲနော်ဟုတ်ကဲ့အဲ့တော့အဲ့မှာမွေတွေနဲ့ပတ်သက်ပြီးတော့မွေတွေကအန်ဒီရကြီးတယ်ပေါ့နော်အကောင်သေးတာတော့မှအကောင်သေးကြီးမွေမှာအန်ဒီရရှိတယ်ကိုမမြင်နိုင်တဲ့အန်ဒီရကြီးရှိတယ်အစွမ်းတတ္တိတွေရှိတယ်ပေါ့နော်ဒါကြောင့်မို့မပေါ့စားနဲ့ပေါ့နော်ဒါမပေါ့စားနဲ့ဒါပေမဲ့သူ့ကိုလည်းအန်ဒီရမပြုတ်ပါနဲ့ဟုတ်ကဲ့သူ့ကိုလည်းမတတ်နဲ့သူ့အသက်လည်းမတတ်နဲ့အဲ့လိုပေါ့ကိုကတွေးတဲ့ခါကျရင်အဲ့မွေလေးကိုကဒါဟိုတွေးတဲ့ခါကျလို့ရှိရင်အလွယ်တကူကော်ပြားလေးနဲ့ကျုံပြီးတော့အပြင်ကိုဒါသူ့လွှတ်ပေးလိုက်ပါတော့ဟိုမတတ်ပါနဲ့ကျွန်တော်ဒီဗီဒီယိုလေးကိုတင်ရတဲ့အကြောင်းရင်းဟာသူများတတ်ဖို့ကျွန်တော်ဒီညွှန်းပြီးတော့တင်တဲ့ဗီဒီယိုမဟုတ်ပါဘူးเนาะဟိုနော်လေးဘူးသူရအနေလေးနဲ့ပေါ့နော်လူတွေစင်ကျင်လို့ရအောင်ဆိုတဲ့ဘူးသူရအနေနဲ့ဒါကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာကျွန်တော်ဒီ Facebook မှာဆိုလဲဒီမွေရဲ့အကြောင်းတော်တော်များများမသိကြဘူးကျွန်တော်ဒီနာမည်လေးကိုရလို့ကျွန်တော်ကဒါဟိုလိုက်လေးလာရင်းနဲ့ကျွန်တော်ကဒီ
website ဒီမှာကျွန်တော်ရှာရင်းနဲ့ဒီဗီဒီယိုလေးကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါနော်တချို့ဆိုလို့ရှိရင်လည်းဒါစင်ပြုတ်မွေတွေပါရှောက်ပြောတာဗျာဟုတ်ကဲ့ကျွန်တော်ကိုယ်တိုင်လည်းဒီမွေအကြောင်းကိုကျွန်တော်မသိဘူးကျွန်တော်မနေ့ကမှကျွန်တော်အတီးတယောက်ကကျွန်တော်ပြောတယ်ဒါက blind snake လို့ခေါ်တယ်တဲ့ blind snake ဆိုတာသိကြလို့ကျွန်တော်ကဒါ website မှာရှာကြည့်နေဒီမွေရဲ့အကြောင်းတွေထွက်လာတယ်အဲ့ဒါလေးတွေကျွန်တော်ထွက်လာသူ့ရဲ့အဲ့ဒါဗီဒီယိုလေးတွေကိုကျွန်တော်က live ပြီးတော့ဒီသူ့ရဲ့ live ပြီးတော့ save လုပ်ပြီးတော့ကြာဒီကိုယ့်ရဲ့ customer တွေကျွန်တော်ကတင်ပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ကိုယ့်ရဲ့ဒီမိတ်ဆွေတွေပေါ့နော်ဒါအများကိုသိအောင်လို့ကျွန်တော် sharing လုပ်ခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီမွေနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့ဒီဘိုးရာရဲ့ဒီ PhD set တုတ်ထဲမှာဆိုလို့ရှိရင်နော်ခန္ဓာတုတ်နော်ခန္ဓာတုတ်ဆိုလို့ရှိရင်ဒါမွေစိုးတွေရဲ့အန်ဒီကိုကာကွယ်ဖို့အတွက်ဒီခန္ဓာတုတ်ကိုထားခဲ့ခြင်းဖြစ်တယ်နော်အဲ့ဒါမျိုးဒါလေးတွေလည်းသိထားဖို့လိုတယ်နော်နောက် PhD set တုတ်မှာဆိုလို့ရှိရင်ဒါသူ့ရဲ့ဆိုင်ရာတုတ်လေးတွေပေါ့နော်ဒါဘယ်ဟာကတော့ယောဂအတွက်ဘယ်ဟာကတော့ဒီအနေအစိုးကိုကာကွယ်ဖို့အတွက်နော်ဘယ်ဟာကတော့နတ်တွေနဲ့မိတ်ဖွဲ့တဲ့တုတ်နော်အဲ့လိုမျိုးမေတ္တာတုတ်ဆိုရင်လည်းဟိုနတ်တွေနဲ့မိတ်ဖွဲ့တဲ့တုတ်ပေါ့နော်အဲ့လိုနတ်တွေကိုဟန်တာလို့မရဘူးပေါ့နော်နတ်တွေနဲ့ဆိုတာမိတ်ဖွဲ့တဲ့တုတ်ပေါ့နော်အဲ့လိုမျိုးတွေဒါဒီတုတ်အကြောင်းတွေလည်းကျွန်တော်နောက်ကျရင်ထပ်ရှင်းပြမယ်နော်ဟုတ်ကဲ့ကျွန်တော်တော်တော်များတော့လေးလာပါတယ်ဟုတ်ကဲ့ပါနော်ဒါလေးကကျတော့အခုရာသီဥတုနဲ့လည်းကိုက်ညီတယ်ဗျာကျွန်တော်တို့ဒီမိုးရင်းဖြစ်လာတဲ့အခါကျမွေးအရန်ပေါ်တယ်ကျွန်တော်ဆိုရန်ကင်းမှာဆိုမွေးပေါ်တယ်မလေးခါကျရင်လမ်းပေါ်မှာတော့မွေးရထွက်ပြေးနေတာမှာခုံပေါက်ပြီးတော့ပြေးနေတာကျွန်တော်အဲ့ဒီမွေးကတော့ကျွန်တော်လည်းမွေးကြောက်ပါတယ်ဒါပေမဲ့ကြောက်တယ်ဆိုပေမဲ့လည်းကျွန်တော်ကသူများတက်မတက်တယ်ကျွန်တော်ကကိုယ့်အန်ဒီပြုမဲ့အကောင်တော့မရှိဘူးလို့ကျွန်တော်ယူဆပါတယ်ကျွန်တော်ယုံကြည်တယ်အဲ့ဒါကြောင့်ကျွန်တော်မွေးတွေဆိုလို့ရှိရင်လည်းကျွန်တော်တွေ့လို့ကျွန်တော်မောင်းထုတ်တယ်ကျွန်တော်သူများတက်မတက်ဘူးသူများတက်ကိုတော့လုံးဝမတက်ဘူးရှောင်းနေညဟုတ်ကဲ့ချင်းအောင်မတက်ဘူးအမှန်တော့ဆိုတာပြောတာဒါလေးကတော့ဘူးသူရအနေနဲ့ကျွန်တော်တင်ပြတာပါဟုတ်ကဲ့တီကောင်လို့ထင်ပါဆိုတော့တချို့ကတီကောင်လို့လည်းထင်နေကြတယ်သူကတီကောင်လောက်ပဲရှိတာဟုတ်နော်တီကောင်လောက်ပဲရှိတာဟုတ်ကျွန်တော်ရဲ့ရောက်ခမအိမ်မှာဆိုရင်အိုက်မွေခဏတွေ့တယ်ကျွန်တော်လက်သားလုံးလောက်ထိကျွန်တော်အကြီးဆုံးမြင်ဘူးလေဟုတ်ကဲ့နော်အဲ့တော့ဒါလေးကဘူးသူရပါဟုတ်ကဲ့ပါနော်အထူးသဖြင့်မီနီတက်တွေမှာနေတဲ့ဆိုင်ကန်းတွေနော်ဟိုဟာအိမ်ကန်းတွေပေါ့နော်ထူးသတိထားပါဘာလို့ဆိုရင်ကြွက်တွေပေါ်တဲ့အခါကြွက်တင်းတွေကဆင်လာနိုင်တယ်ပွဲစိတ်တွေရဲ့လမ်းကြောင်းတွေကတော့ရောက်လာနိုင်တယ်နော်သူတို့ရဲ့အစာကြတော့ဒီပွဲစိတ်တို့ပွဲစိတ်ရဲ့ဥတို့နော်အဲ့ဒါတွေကသူ့ရဲ့အစာဖြစ်တဲ့အတွက်ကြောင့်သူကအလွယ်တကူရောက်လာနိုင်ပါတယ်နော်အဲ့ဒါလေးတွေဒါဆင်ញင်ဖို့အတွက်ပြောတာပါကိုကမြည်တက်မှနေတဲ့အခါဆိုကျမ်းပေါ်မှာအိတ်တယ်ဆိုလို့ရှိရင်အခန်းဟိုဟာတွေကိုခါရာပြူတာလောက်ရပါမယ်နော်ဒီမျိုးဆိုရင်ဒီကောင်တွေကိုဖိမိထားတဲ့သဘောရှိတဲ့အခါကျရင်ဖိမိထားတယ်ဆိုလို့ရှိရင်တော့သူကအန်ဒီရပြုတ်နိုင်ပါတယ်နော်အဲ့ဒါလေးကအလွယ်တကူသူ့ကိုကန်လို့ရတယ်သူကဘာမှမလုပ်ပါဘူးဒါပေမဲ့သူ့အသားနာရင်တော့တရဝါဆိုတော့အသားနာရင်တော့တုတ်ပြန်မှုတော့ရှိမှာပါနော်ဒါကတော့ဒါလေးအထူးဆင်ခြင်မှုတော့ကျွန်တော်ကတော့ဒါဒီဗီဒီယိုလေးကို knowledge အနေနဲ့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါရာသီဥတုနဲ့လည်းကန့်ညီနေတဲ့အချိန်ကဖြစ်လို့ပါနော်ဒါလေးပါဟုတ်ကဲ့ပါအားလုံးမင်္ဂလာပါဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and share ပြုလုပ်ပေးပါခင်ဗျာဟုတ်ကဲ့နော်တော်တော်များမတိကြဘူးဖြစ်တယ်ဗောဒီမွေအကြောင်းနော်ဒါလေးကသူ့ရဲ့နာမည်လေးကလည်းဗာလဲဆိုလို့ရှိရင် Brahminy blind snake လို့ခေါ်တယ်နော် Brahminy blind snake နော်ဆိုမြက်ကန်းမွေပေါ့နော်မြက်ကန်းမွေသူမျက်စိမမြင်ဘူးမျက်စိတော့ပါတယ်မျက်စိမမြင်ဘူးနော်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါအားလုံးနော်ဟုတ်ကဲ့ဒါလေးကျွန်တော်သိချင်လို့ကျွန်တော်သိစေချင်တဲ့စေတနာနဲ့ကျွန်တော်ကမိတ်ဆက်ခြင်းဖြစ်ပါတယ်တင်ပေးခြင်းဖြစ်ပါတယ်နော်အားလုံးကျမ်းမှာချမ်းသာပါစေဟုတ်ကဲ့ပါ Hey everyone, today we have a very special animal to show you here from Hawaii. So in this bin, we managed to capture earlier a blind snake, which is the only type of snake in Hawaii. And many people don't think there's any snakes, but there actually are, if we can find the guy. So these snakes, they like to burrow. I just spotted him. You can see him right there. They resemble a worm, however they're actually a snake. And you can see their tongues flicker out. They're pretty hard to find.
Alright, so these snakes can reach up to 6.5 inches. This one's about 4.5 inches. And their tails have a little spur on the end where they try and stab you. You probably can't really see it on camera, but it hurts. And their eyes, they're called the blind snake because their eyes are only capable of registering light. So that's why they primarily live underground. So the common name of the snake is the Brahminy blind snake, and they'll primarily be eating larvae, pupae, and eggs of ants and termites. This one was found under a board with a bunch of ants and stuff like that. They're introduced through potting soil brought into Hawaii, since they're burrowers and they'd easily be found in the soil. And they're just really interesting little snakes. They look like worms. He's actually stabbing me at the moment. Mark, come here! What is it? Hurry up! What do you got? You are not gonna believe this. Oh my gosh. Come on. Wow, I can't believe that I just caught this creature. Hold on just a second. Peel back my hand. Look at that. Do you know what that is? Whoa, looks like a giant earthworm. It is actually an amphibian, and it is called a Sicilian. Let me get out of the leaves here. Oh, I can't believe that we just caught this. And I bet you the reason that I even saw it was because there's so much water moving through here. Let me see if I can just lay it out on my hands. Wow. That is one of the most bizarre animals you will ever come across in the rainforest. Whoa, it is slippery. Looks fast. Look at that, it just tied itself into a knot. Whoa. And actually this end is the head. Look at that. I can't keep it in my fingers. It is like a slippery water balloon. Is it slimy? It is incredibly slimy. Just put your fingers out there and feel it. It feels just like an earthworm. It does. It looks like a mix between a snake and a giant worm. Even the little rings in this animal's body make it look as if it has segments like an earthworm, but in fact, that is just the pattern of its skin. You could search for years out here in the rainforest and never come across one of these. You literally have to dig in the leaf litter or deep down into the earth to find them. This is one of the most incredible fossorial creatures that we could have possibly come across, and it is so... Hey, Coyote, I'm sorry to stop you, man. The camera's getting doused. I'm afraid we're gonna lose the camera. Dude, we have to film this animal. I know. Okay, I got an idea. Mario, hand me that plastic container. Okay, we always have a container with us in case we need to put an amphibian in it. And I think what we do, let's actually take the Sicilian to a more controlled environment, get some macro shots, get you guys an episode. The odds of us ever coming across one of these again, probably slim to none. So we'll bring it back here to release it, but let's get ourselves where we're not getting soaked by the rain, because yeah, you're gonna destroy your camera, aren't you? Yeah, I saw rain cloud go over, like it's... Okay, let's cut the camera and let's continue the scene in a controlled location. Okay. Oh, this is so cool though. All right, Mario, pack them up, man. Let's get out of here. Let's go. And we are back. I'm gonna take off my pack for this one. Right now, we are at a little jungle research station. This is great. Gonna keep the cameras and myself out of the rain for this scene. And in that container is the Sicilian. There it is. Ooh, slippery little noodle right there. Wow. The skull is very, very rigid, and that is what allows these creatures to dig underground. They are fossorial, and the body is filled with all these tense tendons, and the way that they travel underground is almost like a hydraulic piston. It will drive its head into the soil using all the power from its body, and then once it's made some progress, it will then slink its body forward almost like a worm. Wow, it is so strong. It's taking actually quite a bit of strength just to hold it in position like that. And they do have eyes. The eyes are very, very small. Let me see if I can see them. But they have eyes, they have nostrils, and they have these little tiny tentacles right up front. Actually, I can see that in the light there. And those are chemical receptors that help this amphibian sense what it is after when it comes to prey. And they feed on little earthworms or termites. Now, there are around 200 species of Sicilians worldwide, and of those species, around 75% give birth to live young. Now, this is really interesting, and in fact, I'm sure most of you didn't know. The females actually stay with the youngsters to protect them, and
as she is protecting them, she develops an extra layer of skin on the outside of her body, and the youngsters feed on it to nourish themselves. It's very high in nutrients and fat. How gross is that? Eating skin off of your mom, right? Ugh. This is so bizarre looking. They do get quite a bit bigger than this, and there are some species that can grow up to almost 4 feet in length, and then of course there are some that are smaller that are only a few inches, but this one is just a little less than a foot long. Look at that, how it can just slink through my hands. Now they do secrete a mucus from the sides of their body, which helps them navigate underground, but it also is slightly toxic. So I am gonna have to wash my hands after handling this amphibian. Look at that, look how it can just slink through my fingers. There is some research that's been done on them, hence how I know the facts that I know, but because they're subterranean, it's very rare to ever come across them, so it's tough for research teams to find them. You could spend months digging in the jungle, and you literally have to be in the right place at the right time to come across one. Are all Sicilians this color, or are they all dark like that? Oh no, I mean with nearly 200 species worldwide, some of them are very brightly colored, blues and yellows. I would guess probably aposematic in coloration because like I said, they are slightly toxic. But this one, just kind of purplish, and it would blend really well into this rainforest leaf litter. You look around us and everything is very similar to this coloration. I was excited because I've never seen one before, and I knew that everybody out there watching would love to see this unique amphibian. How cool is this? Pretty awesome. Yeah, wow. All right, well, let's get it back into the rainforest and see what else we can find. I'm Coyote Peterson. Be brave. Stay wild. We'll see you on the next adventure. Hello, I'm George Zug, Emeritus Curator and Researcher in the Division of Amphibians and Reptiles at the National Museum of Natural History. I'm Addison Wynn, and I'm on the collection management staff, but I also have an interest in the taxonomy of blind snakes. Blind snakes are small fossorial snakes, that is, they live underground. They can get up to a meter in length. Typically, they're about 100 to 200 millimeters 4 or 5 inches. in length. They are not really blind. Some of the blind snakes lack eyes. Others that do have eyes, you see them as sort of pigment spots underneath scales on the head. So while they actually have not a fully developed eye, but sort of rudimentary, it is visible for most of these things. And because they're also fossorial, the head of them tends to be sort of blunt, pointed, so that they can push their way through the soil. They typically eat termites and small ants. There are about 240 or so species in the world that are described. In describing new species, the characters that we use to distinguish them tend to be scale counts, like the number of scales found along the back of the animal, scale rows around the animal, also shape and position of scales on the head, and as well as color pattern. Most of them have a dorsal stripe and the number of scales that are in the dorsal stripe, as well as whether there's pigmentation on the underside or not.